မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေဟာကျေးဇူးတော်ရှင်ပါမောက္ခချုပ်ဆရာတော်ဗတ္တန္တနန္ဒမာလာပိဝန္တဟောကြားအပ်သောတရားချန်နယ်မှကြိုဆိုပါရယ်ဓမ္မအတိရရှိကြသောဓမ္မမိတ်ဆွေများသူတော်ကောင်းအပေါင်းတို့ဘဝခရီးတွင်စိတ်ဤချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းပညာလင်းရောင်နှင့်နိဗ္ဗာန်ချမ်းသာသို့တဆင့်ပြီးတဆင့်ရောက်ရှိကြပါစေလို့မေတ္တာပို့သရင်လိုက်ပါရယ်လိုက်နာကျင့်သုံးတဲ့ပုဂ္ဂိုလ်တွေဖို့မြတ်မောဘဝမှာလည်းကောင်းကျိုးချမ်းသာတွေကိုဖော်ဆောင်ပေးနိုင်တယ်ဓမ္မလွန်ဘဝဆိုတဲ့တည်တည်ချမ်းမဲ့မှာလည်းပဲကောင်းကျိုးချမ်းသာတွေကိုဖော်ဆောင်ပေးနိုင်တယ်တန်တရားဘဝကလွတ်မြောက်ပြီးဆင်းရဲဒုက္ခတွေရဲ့လုံးဝချုပ်ငြိမ်းရာနိဗ္ဗာန်ချမ်းသာလို့ခေါ်တဲ့အမြင့်ဆုံးအကျိုးကျေးဇူးကိုလည်းဖြစ်ပေါ်စေနိုင်တယ်။ရသောအဖြစ်ဘာသာတရားတွေရဲ့ဆုံးမဟာမြတ်မောဘဝချမ်းသာရေးအတွက်လောက်တော့ဖြစ်ကြတယ်လို့ဆိုရမှာဖြစ်တယ်။သို့သောမြတ်မောဘဝတောင်လုံလောက်တဲ့ချမ်းသာဒုက္ခကိုဖြစ်စေနိုင်တာမဟုတ်ဘူး။ဓမ္မလွန်ဘဝဆိုတာတော့မြတ်မြတ်ဆာဆာဖြစ်အောင်လမ်းညွှန်ဖို့ဆိုတာတော်ခဲရင်နောက်ဆုံးဖြစ်တဲ့တကယ်တန်တရားဟုတ်ကကျွတ်လွတ်တယ်လို့ခေါ်တဲ့တန်တိဒုက္ခဆိုတဲ့နိဗ္ဗာန်အငြိမ့်တက်မှာတော့အစစ်မှန်အားဖြင့်ရှားပွေတွေ့တာဟာမြတ်စွာဘုရားတပါးပဲရှိတယ်။ဘာကြောင့်လို့ဆိုရင်အဲ့ဒီလမ်းကြောင်းဟာဘာလမ်းကြောင်းလဲလို့ခေါ်ရင်ဝိပဿနာလမ်းကြောင်းပဲ။အဲ့ဒီဝိပဿနာလမ်းကြောင်းကိုမြတ်စွာဘုရားကိုယ်တိုင်ကပြိဋိဘသံဃာနီးမှာသူပတ္တဆိုတဲ့ပြဝိုက်ကြီးကိုရှင်းရှင်းလင်းလင်းဖွင့်ဟပြီးပြောဆိုခဲ့တယ်။မဂ္ဂင်၈ပါးကျင့်တရားမရှိတဲ့သာသနာမှာပထမအဆင့်သောတာပန်ဒုတိယအဆင့်သဂရဂံတတိယအဆင့်အနာဂံသရုဋ္ဌအဆင့်ယဟန္တာဆိုတာလုံးဝမရှိနိုင်ဘူးအဲ့ဒီလိုကိလေသာတွေကို၄ဆင့်ခွဲပြီးတော့ဖယ်ရှားနိုင်ပြီးနောက်ဆုံးယင်ထဲကကိလေသာအပူတွေအညစ်အကြေးတွေကင်းဝေးအောင်လုပ်တဲ့ဤစနစ်ဟာဘယ်ဆုံးမှသာသနာမျိုးမှမရှိဘူးငါကိုယ်တိုင်29နှစ်မှာတောထွက်ပြီး6နှစ်တရားရှာခြင်းတရားရှာလို့တွေ့သွားပြီးတဲ့နောက်မှာ45နှစ်တရားဓမ္မကိုလှည့်လည်ဟောပြောခြင်းလို့ဆိုတဲ့6နှစ်နဲ့45ဝါပေါင်းလိုက်တဲ့အခါကျတော့52နှစ်အဲ့ဒီ52နှစ်အတွင်းမှာဝိပဿနာတရားဟောနိုင်တဲ့ပုဂ္ဂိုလ်ဆိုတာလုံးဝမရှိဘူးအပြည့်စုံမပြောနဲ့ဝိပဿနာနည်းကိုတစိတ်တသေးသသဲလွန်စာလေးတောင်ပေးနိုင်စွာမရှိဘူးလို့မြတ်စွာဘုရားအဲ့လိုဟောတယ်အဲ့တော့ဝိပဿနာဟာပြောရမယ်ဆိုရင် Buddhist origin လို့ပြောရမှာမြတ်စွာဘုရားပွင့်မှသိနိုင်တဲ့အကျဉ်းလမ်းစဉ်တစ်ခုပဲဖြစ်တယ်ဒါနဆိုတာဘုရားပွင့်သည်ဖြစ်စေမပွင့်သည်ဖြစ်စေဒီကုသိုလ်ကောင်းမှုမျိုးကရှိတယ်သီလဆိုတာလည်းဘုရားပွင့်သည်ဖြစ်စေမပွင့်သည်ဖြစ်စေဒီကုသိုလ်မျိုးကရှိတယ်သို့တော်လည်းဒါနသီလဆိုတဲ့အဆင့်ဟာ level degree နဲ့ပြောမယ်ဆိုရင်တော့ဘုရားပွင့်လို့ဘုရားညွှန်ပြတဲ့သီလဘုရားညွှန်ပြတဲ့ဒါနကပိုပြီးမြင့်တယ်လို့ပြောရမှာဖြစ်တယ်သမထဘာဝနာလို့ဆိုတာမြတ်စွာဘုရားပွင့်သည်ဖြစ်စေမပွင့်သည်ဖြစ်စေသမထတရားကိုပေါက်ပေါက်ရောက်ရောက်80လုံးအောင်မြင်ပေါက်ရောက်အောင်ကျင့်တဲ့ဤစနစ်တွေရှိတယ်သမထကျင့်စဉ်မှာအဆင့်80ရှိတယ်ပေါ့အဲ့ဒါကိုပဲဝိမောက္ခ8ပါးလို့ခေါ်တယ်ရူပဝဆရဇံနဲ့ကတန်ယုတ်ဒီပေါ်မှာအခြေခံပြီးတော့ကျင့်တာပထမဇံဒုတိယဇံတတိယဇံသရုဋ္ဌဇံလို့ကတန်ယုတ်ပုံအခြေခံပြီးတော့တမာရီစွမ်းအားကိုရယူတာ၄ဆင့်ရှိတယ်
အဲ့ဒီ၄ဆင့်အောင်မြင်ပြီးတဲ့အခါမှာကတန်ယုတ်တွေကိုဖယ်ရှားပြီးပြဉ္ညတ်တွေနဲ့စခန်းသွားလိုက်တဲ့အခါပြဉ္ညတ်တို့ထိုပြဉ္ညတ်ကိုအောင်ပြုတဲ့စိတ်တွေကို object ဖြစ်အသုံးချပြီးတော့ကျင့်ကြံကြိုးကိုအထောက်တာက၄ဆင့်အဲ့ဒီ၄ဆင့်ကတန်ယုတ်နဲ့အခြေခံတဲ့၄ဆင့်ပြီးမှဒီ၄ဆင့်ကိုတက်နိုင်တာအလုံးဝိမောက္ခ၈ပါးစံ၈မျိုးဆိုတာမြတ်စွာဘုရားမပွင့်ခင်ကတည်းကခေတ်စားတယ်။ဘာကြောင့်လဲဆိုရင်ဘုရားလောင်းကိုယ်တိုင်အလရကာလမစီနီးခတ်ပြီးတော့ကျင့်တာ80မြောက်ထီအောင်ပေါက်ရောက်ခဲ့ဘူးတယ်။80နဲ့80ထီအောင်သူညွှန်ပြနိုင်တယ်အလရကာလမ။နောက်ဥဒကရမဗုဒ္ဓကြတော့သူ့ရဲ့ရာမဆရာကြီးစီကသင်ယူထားလို့သူကိုယ်တိုင်လက်တွေ့မပေါက်ရောက်သေးတော့လည်းပဲ80မြောက်တရားအထုတ်နည်းကိုတော့သူရထားတာရှိအဲ့ဒါကိုဘုရားလောင်းသင်ပေးတဲ့အခါမှာဘုရားလောင်းကကျင့်လိုက်တာသူ့ရဲ့အရင်စောပြီးတော့80မြောက်ပါပေါက်သွားတယ်ဒါကြောင့်မို့ဥဒကရမဗုဒ္ဓဆိုတဲ့သူတော်စင်ကြီးကဘုရားလောင်းကိုဒီခိုင်းကြီးကိုဥဆောင်ပါလို့ဆိုပြီးတော့သူတို့ခိုင်းသူတို့ဖွဲ့စည်းကြီးကိုဥဆောင်ဖို့သမထကျင့်စဉ်ကျင့်တဲ့ထဲမှာသူတို့ဆရာကြီးသာပေါရောက်ဖို့တဲ့ဒီအကျင့်ကိုဘုရားလောင်းဟာအလွယ်တကူနဲ့ပေါရောက်သွားတော့သူထူးခြားအံ့ဩပြီးဆရာဖြစ်လက်ခံခဲ့တာဖြစ်တယ်ပေါ့အဲ့ဒါလူစာပေကျမ်းကနေတည်းမှာမှတ်တမ်းတင်တာတော့ရှိတယ်ဒါကြောင့်မို့သမထကျင့်စဉ်နဲ့ပတ်သက်လာတဲ့အခါမှာမြတ်စွာဘုရားမတိုင်မီကတည်းကဒီကျင့်စဉ်တွေဟာထင်ရှားရှိတယ်။သို့တော့အဲ့ဒီကျင့်စဉ်တွေကိုအခြေခံပြီးတော့ဝိပဿနာခူးတယ်။အဲ့ဒီကျင့်စဉ်တွေကိုအခြေမခံဘဲနဲ့ဝိပဿနာကိုတိုက်ရိုက်သွားတယ်ဆိုတဲ့ဤစနစ်တွေကြတော့ဗုဒ္ဓရဲ့သာသနာတော်မှာသာရှိလာတယ်ပေါ့။တရားဓမ္မကျင့်ကြံကြိုးကိုအထောက်မှုနဲ့ပတ်သက်လာလို့ရှိရင်ဒီကနေ့ခေတ်ဤစနစ်တွေပြည့်စုံရှိသည့်အတွက်ကြောင့်မိမိတို့ကိုယ်တိုင်ဒီဘဝပဲတဏှာဝကလွတ်ဖို့ကြိုးစားအထောက်ခြင်းနဲ့အပြတ်လုပ်မယ်ဆိုရင်အောင်မြင်ပေါရောက်နိုင်တယ်လို့ကဲပြီးဒီဘဝရှေ့ပိုင်းမှာကြိုးစားရတဲ့မရဘူးဆိုရင်တေဂန်ဤမှာရနိုင်တယ်လို့သူဆိုတယ်အကယ်၍တေဂန်ဤမှာမရဘူးဆိုရင်တော့နတ်ပြည်ရောက်ပြီးတော့ပြန်လေတတိယရာကနှေးသေးတယ်အသိဉာဏ်ကပို့ပြီးတော့တွတ်တွတ်လဲလဲသိသွားတယ်တရားတို့တရားမြတ်ဟာချက်ချင်းရသွားနိုင်တယ်လို့ဆိုတယ်အဲ့ဒါလို့တရားထုတ်ခြင်းရဲ့အကျိုးကျေးဇူးတွေကိုမြတ်စွာဘုရားကိုယ်တိုင်ဟောထားတာဘုရားကိုယ်တိုင်ဟောထားတာဖြစ်တယ်ပေါ့အဲ့တော့မြတ်စွာဘုရားသာသနာတော်မှာလက်တွေ့ကျင့်သုံးရမယ့်လုပ်ငန်းတွေဟာအမှန်တမ်းပြည့်ပြီဆိုရင်လှုပ်ရင်လှုပ်တဲ့တိုင်ပေါက်ရောက်တာကိုနေယနိကလို့ခေါ်တယ်နေယနိကဆိုတာတကယ်လို့ရင်တကယ်ဖြစ်တယ်လို့ဆိုလိုတာလောကမှာတချို့ကိစ္စတွေကနားထောင်လို့တော့ကောင်းပါရဲ့အလုံးမဖြစ်တာတွေအများကြီးပဲအလုံးမဖြစ်ဘူးတကယ်လို့လည်းမဖြစ်ဘူးဖတ်ကြည့်ရင်တော့ဟုတ်တယ်လို့ရှိတယ်တကယ်လို့တဲ့အခါမှာမရောက်နိုင်တာတွေအများကြီးစိတ်ကူးရင်ဝတ္ထုလူဟာမျိုးတွေကအများကြီးရှိတယ်မြတ်စွာဘုရားကတော့အဲ့လိုစိတ်ကူးရင်ဝတ္ထုမျိုးတွေမပါဘူးလက်တွေ့ကျင့်သုံးရတဲ့အရာတွေကြီးပဲဟောတာဖြစ်တယ်အဲ့ဒါအဆင့်မြင့်ဆုံးတရားပဲတာမန်အခြေခံအပြင်ပြောမယ်ဆိုလို့ရှိရင်လေဒီကနေ့ခေတ်ပြောနေကြတဲ့ business ethic လို့ခေါ်တယ်လုပ်ငန်းခွင်ကုကျင့်တရားဆိုတာမြတ်စွာဘုရားလက်ထက်ကပြီးပြီးစုံစုံမြတ်စွာဘုရားဟောထားပြီးသားတွေရှိတယ်သင်္ဃာလောဝါဒကိုတုတ်ကိုကြည့်မယ်ဆိုရင် business ethic ဟာလုံးဝပြည့်စုံနေတယ်နောက်ထပ်ပြောစရာမလိုအောင် business ethic ပြည့်စုံအဲ့ဒါလိုပဲလောကလူဆိုတာအမျိုးမျိုးလည်းပဲအမျိုးမျိုးတွေးခေါ်အမျိုးမျိုးရှိတဲ့ပဲ
မြတ်စွာဘုရားကိုလျှောက်ကြတဲ့ထဲမှာတချို့တရားဓမ္မတွေကဘာလျှောက်တော့တပည့်တော်တို့ဟာမိသားစုဘဝမှာပစ္စည်းဥစ္စာရှာလို့ပျော်ပျော်ပါပါပျော်ရွှင်ချမ်းမြေ့တဲ့ဘဝမှာနေကြရတယ်တည်တဲ့အခါလဲကောင်းရသူတိဘုံရောက်ချင်တယ်အဲ့ဒီလိုဖြစ်နိုင်အောင်အရှင်ဘုရားဟောပေးနိုင်မလားဆိုတဲ့တရားမျိုးလေးဟောပေးတယ်မြတ်စွာဘုရားနော်ဟောပေးတယ်အဲ့တော့ဗုဒ္ဓရဲ့တရားတော်တွေဟာနိဗ္ဗာန်ရောက်ကြောင်းတရားချီတော့မဟုတ်ဘူးလူတွေရဲ့အဆင့်အားလျော်စွာကိုချင်းတရားကောင်းမွန်ပြီးတော့ဒီဘဝမှာရင်ကောင်းကျိုးချမ်းသာရနောက်ဘဝမှာလည်းကောင်းကျိုးချမ်းသာရချမ်းသာတစ်ခုမှချမ်းသာတစ်ခုတစ်ဆင့်ပြီးတစ်ဆင့်တက်သွားပြီးနောက်ဆုံးမှာတန်တရားဥက္ကလွတ်ချင်တယ်ဆိုရင်လည်းနိဗ္ဗာန်တရားပေါ်ရောက်တဲ့တရားမျိုးတွေကိုဟောကြားခဲ့တာပဲဖြစ်တယ်ပေါ့နော်ဒါကြောင့်မို့လုံးဝပြည့်စုံတယ်ကိုယ့်အကိုရွေးချယ်ရုံမရှိတယ်ဘုရားရဲ့အဆုံးအမတွေကလုံးဝပြည့်စုံတယ်စိတ်ကူးရင်ဟောထားတာတခုမှမရှိဘူးမှားမှားယွင်းယွင်းဟောထားတာတခုမှမရှိဘူးအလုံးမဖြစ်တဲ့အဆုံးအမတခုမှမရှိဘူးအလုံးတကယ်လုံးရင်တကယ်ဖြစ်တယ်လို့သူတို့ဆိုလို့အခုခေတ်မှာဒီမဲ့ကြည့်နောက်တိုင်းကလူတွေကတချို့ပုဂ္ဂိုလ်တွေကဘုရားဘာသာမဟုတ်တဲ့ပုဂ္ဂိုလ်တွေကဝိချတဲ့နည်းတွေကိုပြောလာတဲ့အခါ60 hour fasting ဆိုတာဥပုသ်ဆောင်တာပဲနော်မနေ့တစ်ထပ်ပဲစားပြီးဥပုသ်ဆောင်လိုက်အဲ့ဒီစီတွေကိုသူကသူလောင်သွားလိုက်မယ်ဝိချမနေနဲ့အဲ့ဒီနည်းတွေကိုသူတို့သိတော့အခုမှသိသူတို့ကသိတယ်မြတ်စွာဘုရားကလွန်ခဲ့တဲ့နှစ်ပေါင်း2600တဲ့intermittent လို့လည်းခေါ်ရတဲ့တူတယ်မြတ်စွာဘုရားကယဟန်တွေကိုဟောတယ်လူတွေကိုတော့မပြောပါဘူးယဟန်တွေကိုတော့မပြောလဲငါဟာမနေ့တစ်ထပ်ပဲစားတယ်တစ်ထပ်သေးစားသည့်အတွက်ကြောင့်ခွန်အားလည်းရှိတယ်ယောဂဝေဒနာလည်းကင်းတယ်အထိုင်အထလည်းပေါ်ပါသွက်လက်တယ်မင်းတို့လည်းတစ်ထပ်ပဲစားကြလို့ဘောဇနိမတ္တညုတာကိုတဖွာဘွားမြတ်စွာဘုရားအစားအစာနဲ့ပတ်သက်ပြီးတော့အတိုင်းတာကိုသိရမယ်အစားအစာနဲ့ပတ်သက်ပြီးအတိုင်းတာဆိုဒီမှာကိုယ်နဲ့တင့်မတင့်တပ္ပယဖြစ်မဖြစ်ဒါလည်းအတိုင်းတာတစ်ခုပဲတပ္ပယဖြစ်တော့လဲစားတဲ့အတိုင်းတာတစ်ခုအဲ့ဒီလိုအတိုင်းတာသိပြီးစားမယ်ဆိုလို့ရှိရင်ဒါနိဗ္ဗာန်ရဲ့အကြောင်းတရားတစ်ခုကိုအထုတ်နေတာနဲ့တူတူပဲဝိဇ္ဇာစရဏတမ္ပနောမှာစရဏတရား15ပါးထဲမှာအခြေခံ4မျိုးထဲမှာဘောဇနိမတ္တညုတာဆိုပါတယ်ယဟန်တွေကိုတလကို2ကြိမ်ဆုံးမဩဝါဒပေးတဲ့ထဲမှာလည်းပဲအစာအာဟာရနဲ့ပတ်သက်ပြီးတိုင်းတာနဲ့စားရမယ်ဆိုတာကိုတဖွာဖွာပြောတယ်ဘယ်လိုတိုင်းတာတွေတုံးလို့မေးတဲ့အခါမှာဆင်ញင်သုံးသပ်မှုပါရမယ်စားတဲ့အခါရိတ်သားတွေဘာတွေဝင်မှုတဲ့ပုဂ္ဂိုလ်တွေကတော့ဒါတွေကကြားဖို့မှာပေါ့ပမာမှာခပြာစီထားတဲ့ဝိသုဒ္ဓအောင်ဆရာရေးထားတဲ့ဤသည့်စားပွဲအမဲမဲကိုမြူးရယ်မှန်ကြွလှပရေးရှင်ပြဖြိုးခြင်းကမသုံးပါဘူးဒါမထားရမယ့်ရည်ရွယ်ချက်တယ်စားကြတဲ့ကလှဖို့ပဖို့စားရမဟုတ်ဘူးပြောဖို့ပဖို့စားရမဟုတ်ဘူးလေးပြဓာတ်ဆောင်ဤကိုကောင်းသည်ပထဝီယဝတေဇောဝါယောဆိုတဲ့ဓာတ်ကြီး၄ပါးနဲ့တိဆောက်ထားတဲ့ဤခန္ဓာကိုယ်ကြီးလေးပြဓာတ်ဆောင်ဤကိုကောင်းသည်ရှီအောင်တည်လျက်အစာမစားရင်မတည်နိုင်ဘူးဒါမို့ခန္ဓာကိုယ်ရှီစွာတည်ဖို့အတွက်စားတယ်လို့ဒါတွေးရမယ်ဆင်ញင်ရမယ်ဆင်ញင်လဲဆိုတော့တွေးဘာလို့စားတာတုံးဆိုပြီးကိုယ့်ကိုအဖြေထုတ်တာဘာကြောင့်စားဘယ်ဟာပဲဖြစ်ဖြစ်အဖြေထုတ်တတ်ရမယ်ကိုယ့်ကိုရှာရမယ်အကြောင်းဆိုတာရှိ
အသက်မြတ်တမ်းမမောပညာဖရာသာသနာချစ်နှစ်ဖြာကိုရသော်ဘုရားသာသနာတော်မှာလုပ်ရမယ်သင်ယူရမယ်ဟာနဲ့လက်တွေ့ကျင့်သုံးရမယ်အချက်နှစ်ခုသာသနာဗြဟ္မစရိယမေဃဗြဟ္မစရိယဆိုအချက်နှမျိုးကျင့်နိုင်ဖို့အတွက်စားပါတယ်လို့ဒီလိုဆိုလိုတာနော်အဲ့တော့ရည်ရွယ်ချက်နဲ့စားအဲ့တော့လွယ်လွယ်လေးပြောခြင်းလူတွေကဘလို့တွေးရမလို့ဆိုငါအခုစားတာဟာအသက်ရှည်ဖို့အလုံးလုံးနိုင်ဖို့စားတာဖြစ်တယ်ကြိုက်လို့စားတာမဟုတ်ဘူးဟောဒီလိုဆိုလို့ရှိရင်ကိုစားခြင်းကြောင့်ဖြစ်ပေါ်လာတဲ့ယောဂဝေဒနာအလွန်နည်းသွားမှာကြိုက်လို့လိုက်ရှာပြီးတော့မစားဘူးလေစားတဲ့အတိုင်းအတာတစ်ခုစားတယ်အတိုင်းအတာဆိုတာအဲ့ဒါကိုပြောတာအကြောင်းကိုဆင်ញင်သုံးသပ်ရမယ်ဘာပဲဖြစ်ဖြစ်တတိနဲ့တမ္ပစဉ္ညာ mindfulness and comprehension ဆိုတာရှိရဘာလို့တတိရှိရမယ်တတိရှိရမယ်အတိဉာဏ်ရှိရမယ်ဘာအတွက်လှုပ်တာလဲဆိုတာအမြဲတမ်းဆင်ញင်တုံတရားရှိနေရမယ်အတိရှိနေရမယ်လို့သူဆိုလို့တယ်အဝတ်ဝတ်တာလဲထို့တူပဲဘာအတွက်ဝတ်တာလဲလှကြလို့လားသို့မဟုတ်ကိုယ်ငါတွေလုံခြုံပြီးတင်းအောင်တင်းနေဖြစ်အောင်လားအဲ့ဒီတို့ဟာတွေဘာလို့ဆင်ញင်သုံးသပ်ရမယ်လို့ဆိုလို့တယ်နော်ဆင်ញင်သုံးသပ်ရမယ်အိမ်ထဲနေတဲ့အခါမှာလဲဘာလို့နေတာလဲဆင်ញင်သုံးသပ်ကြည့်ဆေးတောက်တယ်ဆိုရင်လည်းဘာလို့တောက်တာတော့ဆင်ញင်သုံးသပ်ကြည့်အားလုံးဟာအကျိုးနဲ့အပြစ်ကိုဆင်ញင်သုံးသပ်ပြီးလုပ်တဲ့အလေးအကျင့်တစ်ခုထားမှာဖြစ်တယ်လူတွေကအဲ့ဒါလို့ထားတတ်ဖို့ကအမတ္တမအရေးကြီးဒါကိုလေ့ကျင့်ယူရမယ်အကောင်းဆုံးသောအကျင့်တရားတွေမဟာသတိပဋ္ဌာန်သုံးပါးမြတ်စွာဘုရားကတတိတမ္ပစဉ္ညာအခန်းမှာနော်အဘိက္ခဏိပဋိက္ခဏိသမ္ပဇာနာကာရီရှေ့တိုးနောက်ငင်ရှေ့တိုးနောက်ဆုတ်လုပ်တဲ့အခါမှာအတိနဲ့သွားရမယ်တတိရှိရမယ်အတိရှိရမယ်လို့ဆိုထားတာနော်အဲ့ဒါလို့ဘာပဲဖြစ်ဖြစ်ကိုလုပ်တဲ့အလုပ်တွေပေါ်မှာဘာအတွက်လဲဆိုတာကိုစဉ်းစားမှာအဲ့ဒီစဉ်းစားတတ်မှုကတိတ်အရေးကြီးတယ်လို့အနုဆိုရင်ဘာအတွက်မှလည်းမသိဘူးလုပ်နေကြကိုလှုပ်တာဘာအတွက်လဲဆိုတော့သိကိုသိရနော်အဲ့ဒါလို့သိအောင်လေ့ကျင့်ပေးရမယ်အဲ့ဒါကိုတတိနဲ့တမ္ပစဉ္ညာလို့ခေါ်တယ်ဘုရားဘာသာမဟုတ်တဲ့ပုဂ္ဂိုလ်တွေကမြတ်စွာဘုရားစီကနေစနစ်တွေယူပြီးတော့ mindfulness လေ့ကျင့်ခန်းတွေဆိုပြီးတော့သင်တန်းတွေပို့ချငွေကြေးတွေယူနေကြတာရှိတယ် meditation လုပ်တဲ့တယ်မှာ mindfulness လုပ်ခိုင်းတယ်ဒါ mindfulness လုပ်တဲ့ဆိုတာထွက်လေဝင်လေမှတ်ခိုင်းတာနော်အဲ့တော့မြတ်စွာဘုရားက mindfulness လုပ်ခိုင်းတာတွေမဟုတ်ဘူး mindfulness ရဲ့ comprehension ရဲ့နှစ်ခုတွဲသွားတာတတိလည်းရှိရမယ်အတိလည်းရှိရမယ်ဘုရားရဲ့ဆုံးမတရားထဲမှာပညာဆိုတာတတိမရှိရင်မဖြစ်ဘူးတဲ့နော်ပညာရှိတယ်တတိမပါတဲ့ပညာဆိုတာမရှိနိုင်ဘူးလို့ပြောတယ်နာဟိတတိဝိရိဒာပညာနာမအဋ္ဌိတတိဝိရိဒာတတိနဲ့ကင်းကွာပြီးတော့ဖြစ်ပေါ်လာတဲ့ပညာနာမပညာဆိုတာနာဟိဘယ်တော့မှမရှိနိုင်ဘူးတတိရှိမှအတိဆိုတာပေါ်တယ်တဲ့ဒီနှစ်ခုကတွဲဖက်တာနောက်တစ်ခါကြည့်တဲ့အခါတတိပံ့ပိုးမှုရှိမှပညာရဲ့ထက်မြက်မှုဟာလည်းပဲပညာဟာသူ့အလုပ်ကိုသူလုံးနိုင်တယ်လို့ဆိုလို့အဲ့တော့တတိနဲ့ပညာနှစ်ခုတွဲဖက်ထားတော့လေအလုပ်ချင်းတူလားဆိုမတူတတိကအာယုံကိုစူးစိုက်ပေးတာပဲရှိတယ်မသိဘူးပညာကအာယုံကိုမစူးစိုက်နိုင်ဘူးသိတယ်နှစ်ခုပေါင်းတာပါနော်တစ်ခုကအာယုံကိုစူးစိုက်တယ်တစ်ခုကစူးစိုက်တဲ့အာယုံပေါ်မှာသိတယ်ဘယ်ရာပဲဖြစ်ဖြစ်တည်တည်ချာချာအလေးနဲ့စဉ်းစားကြည့်စာအုပ်ကလေးဖတ်ချင်တယ်ဆိုရင်မျက်လုံးရှိုံနဲ့ဖတ်လို့ရမလားလက်ကနေစာအုပ်ဖွင့်ပေးဖို့လိုသေးတယ်အနန္တမရှိရင်ခြေထောက်ကကူရအောင်မယ်
စာအုပ်ရှိတဲ့စီသွားရမယ်နော်စာအုပ်တွေ့ပြီဆိုတဲ့အခါလက်ကဖွင့်ပေးရအောင်မယ်မျက်လုံးကကြည့်နိုင်တယ်မျက်လုံးကစာအုပ်မဖွင့်တတ်ဘူးလေအဲ့တော့လူတောင်မှပဲကိုယ့်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်အလုံးဟာပူပေါင်းဆောင်ရွက်နေတယ်ဆိုတာအမတန်မှထင်ရှားတယ်အမတန်မှထင်ရှားနားရဲ့မျက်စိရဲ့သူ့အလုပ်သူလုပ်ကြတာဖြစ်တယ်မျက်စိကအာယုံကိုမြင်တဲ့အလုပ်ပဲလုပ်တယ်ကြားတဲ့အလုပ်သူမလုပ်နိုင်ဘူးနားကကြားတဲ့အလုပ်ပဲလုပ်တယ်သူမြင်တဲ့အလုပ်သူမလုပ်နိုင်ဘူးသူ့နေရာနဲ့သူပူပေါင်းလုံးလိုက်တဲ့အခါမှာလူတွေမှာရှုံးမြင်တညာချိလို့ရသွားတာပေါ့နော်အဲ့ပဲသွားကြည့်နေကြတာမျက်စိနဲ့နားနှစ်ခုပေါင်းဆက်ပြီးအသုံးချလိုက်တဲ့အခါရုပ်လည်းမြင်ရတယ်တန်လည်းကြားရတယ်နားမကြားဘူးဆိုလို့ရှိရင်လည်းလှုပ်ရှားမှုလောက်ပဲကြည့်လို့ရမျက်စိမမြင်ဘူးဆိုရင်လည်းအတန်လောက်ပဲကြားအတန်လောက်ပဲကြားအဲ့တော့ကိုယ်ခန္ဓာကိုယ်ဒီပင်လေပူပေါင်းလုံးနေရတယ်ဆိုတာဟာမတမထင်ရှားတယ်သူဟာနဲ့သူပူပေါင်းလို့တယ်ဒီမှာတတိနဲ့ပညာဆိုတာလဲအဲ့တိုင်ပဲတတိကအာယုန်တစ်ခုကိုယူပေးမှပညာကသိနိုင်တယ်တတိကယူမပေးရင်ပညာကမသိနိုင်ဘူးတဲ့ဒါကြောင့်မို့သူတို့နှစ်ယောက်ကိုပေါင်းဆက်ထားပြီးတော့အလုပ်ဖြစ်အောင်ကြိုးစားရတယ်လို့ဒီအဓိပ္ပာယ်ကိုဟောတာမြတ်စွာဒါမို့လေ့ကျင့်ပြီဆိုရင် mindfulness လေ့ကျင့်တဲ့အခါ mindfulness and comprehension နှစ်ခုတွဲရမှာဖြစ်တယ်တစ်ခုတည်းဆိုရင်ပဲ့နေမြတ်စွာဘုရားရဲ့အဆုံးအမမှာအဲ့ဒါလိုရှိတယ်အေးဖះဆုံးမတွေဟာအလုံးကိုပြည့်ပြည့်စုံတဲ့အဆုံးမဖြစ်လို့ဓမ္မပဒဒေသနာမှာဟောကြားတဲ့ဓမ္မရတ္တပေါ်အောင်ဟောထားတဲ့ဒေသနာတော်တွေကတော့လက်တလောဖြစ်ပေါ်လာတဲ့အခြေခံအကြောင်းတစ်ခုကိုအကြောင်းပြုပြီးမြတ်စွာဘုရားဆုံးမစကားကိုမိတ်ဆိုခဲ့တာဖြစ်တယ်။ဒါကြောင့်မို့အခြေခံအကြောင်းဝတ္ထုတစ်ခုရှိတယ်။အဲ့ဒီအခြေခံအကြောင်းတစ်ခုပေါ်မှာဘဝသင်္ကန်းစာပေးတဲ့အနေနဲ့မြတ်စွာဘုရားဆုံးမဟောကြားတာ။နော်။ဒီကနေ့အပိုင်း16မှာမြတ်စွာဘုရားဟာပမာဒနဲ့အပမာဒနဲ့ပတ်သက်ပြီးတော့အပမာဒကနေပြီးပမာဒကိုဖယ်ရှားပစ်လိုက်နိုင်လို့ရှိရင်ဘယ်လိုအကျိုးကျေးဇူးတွေရတယ်လောကလူတွေဟာပမာဒလို့ခေါ်တယ်မေ့လျော့မှုတွေမှာပဲမိန်မောအချိန်ဖြုံးနေကြတာဖြစ်တယ်အပမာဒဆိုတာဖြစ်ထောင်ဖြစ်ခဲ့တရားအေးဖြစ်ခဲတဲ့အပမာဒတရားဖြစ်အောင်လုပ်ပြီးတော့ပမာဒကိုအကျွမ်းကြံမရှိအောင်ဖယ်ရှားပြစ်နိုင်ပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာထူးချွန်တဲ့ပုဂ္ဂိုလ်ဖြစ်သွားတယ်တို့ဆိုရယ်အဲ့ဒါလေးကိုမြတ်စွာဘုရားကဒီဓမ္မပဒဒေသနာမှာဟောတာဘယ်လိုဟောတော့ဆိုပမာဒံအပမာဒေနယထာနုဒတိပန္တိတောအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဟာတဲ့ပမာဒဆိုတဲ့ရစ်မှုမေးလျော့တဲ့တတိကင်းလွတ်နေတဲ့အခြေအနေကိုအပမာဒဆိုတဲ့တတိနဲ့မကွေမကွာဆင်ញင်ပြီးတော့အပမာဒတရားနဲ့ပမာဒတရားကိုလုံးဝဖယ်ရှားလိုက်နိုင်ပြီဆိုရင်တဲ့သူဟာအသိဉာဏ်ကင်းမဲ့တဲ့ပုဂ္ဂိုလ်တွေကိုအလုံးအပေါ်စီးကနေပြီးတော့စိတ်ပြည့်ဖွယ်ရာတွေ့နေမှာပဲဖြစ်တယ်ပေါ့နော်အဲ့ဒါလို့ဟောစည်းလိုက်နိုင်ပြီဆိုလို့ရှိရင်သူ့မှာထူးခြားတဲ့အရည်ချင်းတွေရလာနိုင်တယ်လို့ပြောတယ်အဲ့ဒီထူးခြားတဲ့အရည်ချင်းတွေရလာတဲ့အခါမှာသူဟာပမာဒမပမာဒိနယထာနုဒတိပန္တိတောပညာပတာဒမာရုရှအတောကောတောခိနေပစံအပမာဒတရားနဲ့ပမာဒတရားကိုဖယ်ရှားလိုက်နိုင်ပြီဆိုလို့ရှိရင်တဲ့ဒီ
အထက်မြင့်ဆောက်ထားတဲ့အဆောက်အဦကြီးမျောစင်ကြီးတစ်ခုပေါ်မှာတက်ပြီးတော့အသိပညာတည်းဟူသောမျောစင်ကြီးပေါ်မှာတက်ပြီးတော့မိမိကိုယ်တိုင်ကစိုးရိမ်သောကဘာတစ်ခုမှမရှိဘူးသို့တော့စိုးရိမ်သောကနဲ့ဗျာများနေကြတဲ့တတ္တဝါတွေကိုချိနိုင်တဲ့အစွမ်းရည်တတ္တိတွေသူမှရသွားတယ်တဲ့မြင်နေရတဲ့စွမ်းရည်တတ္တိတွေရတယ်ကိုယ်ကတော့သောကမရှိဘူးရှင်ထဲမှာပူလောင်မှုမရှိဘူးသို့တော့သောကများနေကြတဲ့တတ္တဝါတွေကိုအပေါ်စီးနဲ့ကြည့်လို့ရတယ်ဘာနဲ့ဥပမာတူတော့ဆိုရင်ပပတ္ထောဝဘုမတ္ထေထီရောပါလေအဝိခတိတောင်ထိပ်ပေါ်ကနေပြီးတော့တောင်အောက်မြေပြင်မှာရှိတဲ့အရာတွေကိုအလွယ်တကူကြည့်လို့ရတယ်လို့ပဲအသိပညာကြီးမားတဲ့ပုဂ္ဂိုလ်တယောက်ဟာအသိဉာဏ်ကင်းမဲ့တဲ့ပုဂ္ဂိုလ်ရဲ့အခြေအနေရရကိုဆင်ញင်သုံးသပ်ပြီးကြည့်ရှုနိုင်တယ်လို့စွမ်းရည်တတိကိုဖော်တဲ့နေနဲ့မြတ်စွာဘုရားအဒီဒေသနာကိုဟောတာပဲဖြစ်တယ်ပေါ့အဲ့ဒီမှာပမာဒနဲ့အပမာဒကိုဖယ်ရှားရမယ်စัจ jame နှစ်ခုကိုဟောတာပမာဒဆိုတာဘာလဲအပမာဒဆိုတာဘာလဲဒါကိုသိဖို့လိုတယ်ပေါ့ပမာဒနဲ့အပမာဒကိုဖယ်ရှားနိုင်ရမယ်ပမာဒဆိုတဲ့စကားလုံးပမာလူပြန်တော့အခါမေးလျော့ခြင်းလို့ပြန်တယ်အပမာဒကြတော့မမေးမလျော့တတိရှိခြင်းလို့ပြန်တယ်ဒါပမာစကားမှာဒီလိုပြန်လေးရှိတယ်စကားလုံးရဲ့ literal meaning ကိုကြည့်မယ်ဆိုရင်ပမာဒဆိုတာရှင်းမှုခြင်းမေးလျော့ခြင်းကိုဆိုလို့အခြေအနေတစ်ခုပေါ်မှာခြေနှက်ပြီးနေတာအခြေအနေတစ်ခုပေါ်မှာဆင်ញင်သုံးသပ်မှုမရှိဘဲနဲ့ဖြစ်ပေါ်နေတဲ့အပေါ်မှာလူကမမောပြီးတော့နေတဲ့အခြေအနေတစ်ခုကိုပမာဒလို့ခေါ်တယ်အဲ့ဒီပမာဒရဲ့အဓိပ္ပာယ်ကိုရှင်းရှင်းလေးနားလည်အောင်နားထောင်ကြည့်မယ်ဆိုရင်အဘိဓမ္မာ9ကျမ်းထဲမှာအပါဝင်ဖြစ်တဲ့ဝိပင်္ဂလို့ဆိုတဲ့စကလုံးအဓိပ္ပာယ်တွေကိုရှင်းလင်းဖော်ပြတဲ့နံပါတ်1အဘိဓမ္မာကျမ်းကြီးမှာပမာတွေကတော့ပဋ္ဌာန်းတော့သိကြတယ်ရွတ်နေကြတယ်စီပွားတက်ချင်လို့လားဘာကြောင့်လဲတော့မသိဘူးရွတ်ကြတယ်အဲ့ဒီမှာဒုတိယပထမကျမ်းကဓမ္မသင်္ကနီလို့ခေါ်တယ်ဒုတိယမြောက်အဘိဓမ္မာကျမ်းကဝိပင်ကျမ်းလို့ခေါ်တယ်အဲ့ဒီဝိပင်ကျမ်းထဲမှာပမာဒဆိုတာဘာလဲလို့ရှင်းပြီးတော့ရေးထားတာရှိတယ်ရှင်းမှုမေးလျော့တယ်ဆိုတာဘာလဲလို့မေးခွန်းထုတ်ပြီးဖြေတဲ့အခါမှာဒုစရိုက်တရားပေါ်မှာစိတ်ကိုလွတ်ထားတာဒုစရိုက်အလုပ်တွေပေါ်မှာစိတ်ကိုလွတ်ထားပြီးဒုစရိုက်အလုပ်နဲ့ပျော်မွေ့နေတာဒါပမာဒလို့ခေါ်တယ်အကြံမြင့်မှတ်လို့ရတယ်နော်ကာဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်ဆိုတဲ့ကောင်းကျိုးချမ်းသာမပေးနိုင်တဲ့ဒုစရိုက်တွေပေါ်မှာနှစ်ချိုက်ပျော်မွေ့ပြီးတော့ကောင်းတာလောရမှန်စိတ်ထဲမှာမဝင်စားပဲနဲ့အဲ့ဒီပေါ်မှာပဲဒီရှင်းမှုမေးလျော့နေတာကိုပမာဒလို့ခေါ်တယ်ပမာဒလို့ခေါ်တယ်လောကလူတွေဒါအကျယ်ချဲ့ပြီးတော့မပြောတော့စဉ်းစားကြည့်ပေါ့နော်ဒုစရိုက်အလုပ်တွေမှာပျော်မွေ့နေတယ်ဆိုတာဒုစရိုက်အလုပ်ကလွန်မြောက်ဖို့တောင်မကြိုးစားဘူးဒါပဲသူ့အလုပ်လို့ထင်နေတတ်တယ်ပေါ့ဒါတွေမကဘူးဒုစရိုက်အလုပ်တွေလုပ်ပြီးတော့ပျော်မွေ့နေုံနဲ့မကဘူးပျော်စရာအာယုံကာမဂုဏ်၅ပါးပေါ်မှာလည်းစိတ်ကိုလွတ်ထားတယ်ကာမဂုဏ်၅ပါးဆိုတာဘာပြောတာတော့မျက်စိကမြင်ရတဲ့ပျော်စရာအဆင်းအာယုံနားနဲ့နားထောင်ရတဲ့သာယာဝယ်ရာအတန်အာယုံနော်နှာခေါင်းနဲ့နှမ်းရှူရတဲ့အနံ့အာယုံလျှာနဲ့လဲရတဲ့အရာအာယုံခန္ဓာကိုယ်နဲ့ထိတွေ့ရတဲ့အထိတွေ့အာယုံလို့ဆိုတာကို
ကာမလို့ခေါ်တယ်လူချင်းစရာအာယုန်နေအဲ့ဒီလူချင်းစရာအာယုန်နေသည်လူရဲ့စိတ်ကိုနှောင်ဖွဲ့ဖမ်းဆုပ်ထားတတ်သောကြောင့်ခုနချုပ်ကင်ထားတတ်တယ်ချုပ်ကင်ထားတဲ့ကာမဂုဏ်အာယုန်တွေထဲမှာလူတွေဟာနစ်မောပြီးတော့သွားတာမျောပါသွားတယ်အဲ့မှာရုံထွက်ဖို့မကြိုးစားနိုင်တော့ဘူးအဲ့ပေါ်မှာမျောပါနေတာကိုမျောတယ်လို့စိတ်ကမထင်ဘူးသို့တော်လဲနော်ကိုနှစ်ချိုက်တဲ့အာယုန်လေးတွေ့နေမျောပါနေတာကိုနှစ်ချိုက်တဲ့အတန်ကြားရင်မျောပါနေတာအဲ့ဒီကနေရုံထွက်ဖို့မကြိုးစားနိုင်အဲ့ဒါကာမဂုဏ်ရဲ့ချုပ်ကင်ပြီးတော့အဲ့ဒီပေါ်မှာစိတ်ကိုလုံးဝလွတ်ထားတာပမာဒလို့ခေါ်တယ်တဲ့ဒါရှင်းလင်းဖွင့်ဆိုမှုကအဲ့တိုင်ဖွင့်တာနော်ပမာဒဆိုတာအဲ့ဒါပျော်စရာပါစရာကလွဲလို့ကျန်တာခေါင်းထဲမှာမတွေးဘူးတဲ့အဲ့ဒါပမာဒပဲခေါင်းထဲမှာမထည့်ဘူးနောက်တစ်ခုကဘာလို့ဆိုရင်ကိုယ့်အတွက်ကောင်းကျိုးချမ်းသာကိုဖြစ်စေနိုင်တဲ့ကုသိုလ်လုပ်ငန်းဒါနကုသိုလ်ရှိတယ်။နော်ကုသိုလ်လုပ်ငန်းဆိုတာသီလစောင့်တည်တာရှိတယ်။ကမ္မထဘာဝနာပွားများတာရှိတယ်။အပ္ပစာယနာလို့ခေါ်တဲ့လူကြီးသူမတွေကိုယုသိလေးစားတာရှိတယ်။ဝေယဝိသလို့ခေါ်တဲ့ဖရာတရားတန်ခါလူမှုရေးကိစ္စတွေဆောင်ရွက်တာရှိတယ်။ဓမ္မဒေသနာလို့ခေါ်တဲ့ကောင်းကြောင်းကောင်းဝိအတ္တပညာတွေကိုဟောပြောတာသင်ပေးတာရှိတယ်ဓမ္မသဝနာတရားဟောတာတို့ကောင်းကျိုးချမ်းသာရနိုင်တဲ့အကြောင်းတရားတွေကိုနာယူမှတ်သားတာသင်ယူတာတို့ပဋိဌာနကိုလှုပ်ထားတဲ့ကုသိုလ်ကောင်းမှုကိုအများကိုမျှဝေပေးတာတို့ပတ္တ ानु ဘောရဏသူများလှုပ်တဲ့ကုသိုလ်ကောင်းမှုကိုသာဓုခေါ်တာတို့ဒိဋ္ဌိစုကမ္မမှားရတဲ့အမြင်တွေကိုလက်မခံပဲကိုယ်အမြင်ဖြောင့်မှန်တဲ့သူတော်စင်တို့ရဲ့အမြင်ကိုလက်ခံတယ်ဆိုတဲ့ဒိဋ္ဌိစုကမ္မအဲ့ဒါတွေကကုသိုလ်လို့ခေါ်တယ်ပေါ့နော်ကုသိုလ်လို့ခေါ်တယ်အဲ့ဒီကုသိုလ်လုပ်ငန်းကြတဲ့အခါကျတော့တဲ့တလေးတစားလှုပ်ချင်တဲ့ဆန္ဒမရှိဘူးတဲ့ပမာဒရဲ့သဘောကနော်အဲ့ဒီကုသိုလ်ကြတော့အဖို့ကောင်းလို့တော့လိုက်ချင်လိုက်မှာပဲဒါပေမဲ့စိတ်ဝင်စားအောင်ဆွဲဆွဲမြဲမြဲလည်းမလုပ်ဘူးစင်ဆက်မပြတ်လည်းမလုပ်ဘူးလှုပ်ချင်တဲ့ကလှုပ်တယ်မလှုပ်ချင်တဲ့ကမလှုပ်ဘူးဆွဲဆွဲမြဲမြဲလည်းမလုပ်ဘူးကုသိုလ်ကောင်းမှုအလုံးကာမဂုဏ်အာယုံဆိုတဲ့ဒီအာယုန်ဒီပေါ်မှာပဲရှမဲ့ဇောနဲ့မိမောပြီးတော့နေတဲ့အနေအထားမျိုးကိုသာရှိနေတယ်ဆိုရင်ဒါပမာဒလို့ခေါ်တယ်ဒါဟာယဉ်မှုမိတ်လျော်နေခြင်းပဲဖြစ်တယ်အဲ့ဒီယဉ်မှုမိတ်လျော်နေခြင်းတွေကစဉ်းစားကြည့်ဒုစရိုက်တဲ့ယဉ်မှုနေပြီဆိုရင်ဒုစရိုက်အလုံးမှာပျော်မွေ့နေတယ်လေသူရတဲ့တွေနဲ့တတ်တဲ့အသက်မွေးတယ်မွေးစေဝါနဲ့အသက်မွေးတယ်အဲ့ဒီပုံမှာရလာတဲ့ငွေကြေးဌာနတွေပုံမှာตายရပြီဒါတွေနဲ့စီးပွားရှာတယ်လိန်ညာစီးပွားရှာတယ်ဒီအလုပ်တွေကိုပဲပျော်မွေ့ဒီအလုပ်တွေမှာပဲပျော်မွေ့ပြီးတော့နေတယ်ဆိုရင်ဒါပမာဒပဲအဲ့ဒီပမာဒကြောင့်ဒီဘုံတဘောကဆုံးသက်သွားလိုက်တာနဲ့တပြိုင်နက်သူဟာဒုက္ခပုံမှာကြုံတွေ့ရမှာပဲဖြစ်တယ်လူတွေဟာကိုလှုပ်တာကိုပြန်ရတယ်လို့ပြောတယ်ကံတရားရဲ့သဘောတရားကိုလှုပ်တာကိုပြန်ရတယ်အဲ့ဒါကိုပဲဆိုတာရှိတယ်လေ what we sow we reap ဆိုတာကိုစိုက်ပျိုးတာကိုပြန်မဲ့ရိတ်သိမ်းရတယ်ဆိုကိုပြန်ရတယ်လို့ဆိုလို့ကိုစိုက်တဲ့သီးနှံပေါက်မှာပဲလေကိုပါစိုက်နေတယ်လေကိုကဒုစရိုက်အလုပ်တွေလုပ်တယ်ဆိုရင်အဲ့ဒီဒုစရိုက်အကျိုးတွေကိုပြန်ရမှာပဲကိုမရဘူးလို့လူတွေကထင်နေကြတယ်ဥပမာပဲသူရတဲ့တတ်တယ်အေးကိုပြန်တတ်ခံရမယ့်အခြေအနေရောက်လာတရားဥစ္စာခိုးတယ်ကိုပစ္စည်းခိုးခံသူတော်ဘာတာမယာစော်ရမယ်ကိုစော်ခံခံရဟောဒုစရိုက်ဆိုတာအဲ့ဒီပုံစံလာတယ်လို့ပြော
ဒါနဲ့ပတ်သက်ပြီးရှင်းရှင်းလေးရေးထားတာကံတရားတွေရဲ့သဘာဝဟာတဲ့ကိုကသူများကိုဒုက္ခရောက်အောင်လုပ်လိုက်တယ်အဲ့ဒီဒုက္ခကသူများကိုသွားပြီးတော့နှိပ်စက်တယ်အဲ့ဒီကိုလုပ်လိုက်တဲ့ဒုက္ခဟာတုံ့ပြန်ပြီးတော့ကိုယ်စီတစ်ချိန်ကျတော့ပြန်ရောက်လာတယ်တဲ့အဲ့ဒီဒုက္ခမျိုးပြန်ရောက်လာသက္ကုပါလမထေရရဲ့အလောင်းဆိုရင်ယစီဆေးဆရာဖြစ်တုန်းကသူများကိုမျက်စင်းခတ်ပြီးတော့ကန်းအောင်လုပ်ခဲ့တယ်အဲ့ဒီကန်းအောင်လုပ်ခဲ့တဲ့အကုသိုလ်ကဖြစ်နေရဘဝမှာကိုယ်မှမျက်စိကန်းသူများကိုလုပ်ခဲ့တဲ့သူများကိုပေးခဲ့တဲ့ဒုက္ခကိုပြန်ရလာအဲ့ဒါကံတရားတွေရဲ့သဘာဝပဲဩစတြေးလျနိုင်ငံမှာအဘော်ရီဂျီနီဆိုတဲ့ကျွန်းနေလူသားတွေအသုံးပြုတဲ့ဘူမရင်ဆိုတဲ့လက်နဲ့ကြီးကပြစ်တဲ့လူနော်ဒီနေရာပြစ်လိုက်ရင်အပြစ်တဲ့နေရာပြန်ရောက်လာတယ်လို့သူဆိုတယ်အဲ့ဒါလိုပဲကံတရားဟာကိုယ်ဒီကနေလှုပ်လိုက်လို့ရှိရင်ကိုလှုပ်တဲ့ဟာကိုယ်စီပြန်ရောက်လာဒါကံရဲ့သဘာဝပဲအဲ့တော့ကောင်းတာလုပ်ရင်ကောင်းတာရမယ်မကောင်းတာလုပ်ရင်မကောင်းရမယ်ဒါဒီသဘောကိုဆိုလို့ရပေါ့နော်အဲ့တော့ဒုစရိုက်နဲ့ပျော်မွေ့နေပြီဆိုလို့ရှိရင်အဲ့ဒုစရိုက်ရဲ့ဆိုးကျိုးတွေဟာကိုလုံနေတော့ကိုကအသာစီးနဲ့လုံနေပြီးရင်ကိုစီပြန်ရောက်လာမှာအဲ့ဒါတွေတော်ရီတတ်တယ်ဆိုကိုတတ်မှန်ရီပြန်ရောက်လာသူများဥစ္စာတွေမတရားယူတယ်ကိုစီပြန်ရောက်လာသူတော်တာမယာစောကပြင်မှာတနေ့ကိုစီပြန်ရောက်လာဟောဒီလိုသူများကိုလိမ်ပြီးစီပွားပြအောင်လုပ်ခဲ့တယ်ကိုစီပြန်ရောက်လာမလွဲမသွေကိုစီပြန်ရောက်လာအဲ့လိုပြန်ရောက်လာမယ်ဆိုတာကိုတတိမရှိပဲနဲ့ဒုစရိုက်ပေါ်မှာနစ်မွန်းနေတာဟာပမာဒပဲတခါကာမဂုဏ်အာယုန်ဒီပေါ်မှာပျော်မွေ့နေခြင်းအပြင်လူဟာရတဲ့ကုသိုလ်ကောင်းမှုတွေမရတဲ့အပြင်မှာကာမဂုဏ်အာယုန်ဒီကိုရလို့စိတ်နဲ့မကောင်းတဲ့အလုပ်တွေလုပ်မိတတ်တယ်ပေါ့ရချင်တဲ့အခါရအောင်လုပ်တော့မကောင်းတဲ့အလုပ်တွေလုပ်မိတတ်တယ်အဲ့မကောင်းတဲ့အလုပ်ရဲ့အကျိုးဆက်တွေကကိုယ်စီပြန်ရောက်လာဒါပမာဒရဲ့ဆိုးကျိုးလို့ခေါ်တယ်ကိုယ်ကိုကောင်းကျိုးချမ်းသာပေးမဲ့ကုသိုလ်ကြတော့ပြတ်တောင်းစိတ်မပါဘူးပြတ်တောင်းလုပ်တယ်လုံးဝမလုပ်ခဲ့လဲနေတယ်ကောင်းကျိုးချမ်းသာပေးမဲ့အလုပ်တွေကြတော့မလုပ်သည့်အတွက်ကြောင့်အဲ့ဒီကောင်းကျိုးချမ်းသာကိုရဖို့ဆိုတာအလှမ်းဝေးတယ်ပေါ့ဒီလိုဆိုလို့ဘာပင်မှမဆိုင်တဲ့လူဘာပင်မှဘာသီးမှလည်းရမှာမဟုတ်ဘူးပေါ့နော်ဘာအစိမ့်မှမဆိုင်ရင်ဘာပင်မှလည်းပေါက်မှာမဟုတ်ဘူးပေါ့အဲ့တော့ကောင်းမှုမလုပ်လို့ရှိရင်ကောင်းကျိုးချမ်းသာပေးမဲ့အရာကကိုယ့်ဘဝမှာပေါက်လာမှာမဟုတ်ဘူးပေါ့ဒါကြောင့်မို့ဒါနကောင်းမှုမလုပ်ရင်လည်းအဖြစ်လျက်ဘဝမှာဆင်းရဲမွဲတေစားစရာမရှိတဲ့အနေအထားမျိုးနော်အဲ့ဒီနေရာမျိုးရောက်သွားတာသီလမရှိသည့်အတွက်ကြောင့်ဖြစ်လာတဲ့အချိန်မှာယောဂါတွေထူပြောတယ်စုထားတာလေးကုန်မြန်တယ်နော်အဲ့ဒါမျိုးတွေသီလပြတ်သွားပြီဆိုရင်လည်းပဲသီလပြတ်ခြင်းရဲ့ဆိုးကျိုးတွေဟာကိုယ်စီရောက်လာမှာပဲဒီလိုဆိုလို့ရပေါ့နော်ဆိုးကျိုးတွေသာရပြီးကောင်းကျိုးကကိုယ်စီမှာမရောက်လာဘူးတဲ့အဲ့ဒီပမာဒဆိုတဲ့အဆိုးတရားကိုအပမာဒလို့ဆိုတဲ့ကုသိုလ်တရားပေါ်မှာစိတ်ဆိုင်ပြီးတော့ကြိုးစားအထောက်ခြင်းကိုယ့်အတွက်ကောင်းကျိုးပေးတဲ့အရာလားဆိုးကျိုးပေးတဲ့အရာလားဆိုတာကိုဆင်ញင်သုံးသပ်တဲ့တတိရှိပြီးတော့ဆင်ញင်သုံးသပ်နိုင်တဲ့ပညာတတိနဲ့ပညာနှစ်ခုပေါင်းစပ်လိုက်ရင်အပမာဒဆိုတဲ့ကောင်းမြတ်တဲ့အရည်အသွေးတစ်ခုကိုရလာမှာပဲဖြစ်တယ်ပေါ့စဉ်းစားတယ်ငါတို့လူဘဝရလာတာဘာကြောင့်ရလာလဲမြတ်စွာဘုရားရဲ့အဆုံးအမရထားတဲ့ပုဂ္ဂိုလ်တွေကအတိတ်ဘဝတုန်းကကုသိုလ်ကောင်းမှုလုပ်လို့တို့ဒါနသီလကုသိုလ်ကောင်းမှုတွေလုပ်ခဲ့လို့လူဘဝဖြစ်တယ်လို့အဖြေထုတ်နိုင်အဲ့ဒီအဖြေထုတ်သည့်အတွက်ကြောင့်အကြောင်းစစ်မှန်တဲ့ဒါနကောင်းမှုသီလကောင်းမှုငါတို့လုပ်ရမှာအဲ့ဒီအတိတ်ဘဝလုပ်ခဲ့တဲ့ဒါနရဲ့အကျိုးဒီဘဝရတဲ့စီစဉ်ဥစ္စာတွေဟာဒါနရဲ့အကျိုးခံစားနေရတာကျမ်းမာမာနဲ့
နော်ကိုယ်လည်းအင်္ဂါတွေပြည့်ပြည့်စုံစုံနဲ့လူဘဝမှာအသိဉာဏ်ရှိရှိဖြစ်လာတာသီလရဲ့အကျိုးကျေးဇူးကိုခံစားနေရတာလို့ဒါနရဲ့အကျိုးကျေးဇူးသီလရဲ့ကျေးဇူးကြောင့်လူဘဝမှာအခုလိုချမ်းချမ်းသာသာနေနိုင်တာလို့မှန်ကန်တဲ့စဉ်းစားမှုတွေနဲ့စဉ်းစားပြီးအဲ့ဒါနဆိုတဲ့ကုသိုလ်သီလဆိုတဲ့ကုသိုလ်လူတွေကိုချမ်းသာဒုက္ခပေးနိုင်တာကုသိုလ်တရားသာလင်ဖြစ်တယ်လို့သိရှိနားလည်ပြီးစဉ်းစားတွေးခေါ်လို့သိရှိနားလည်တာအပမာဒလို့ခေါ်တယ်ပေါ့တတိမကိုယ်ဘဝရဲ့အခြေအနေကိုတတိမကွာစောင့်ကြည့်လေးလာပြီးတော့အဖြစ်ထုတ်နိုင်သွားတယ်ပေါ့အပမာဒဆိုတဲ့တတိရှိလို့ရှိရင်ကုသိုလ်ပညာစွာရှိလာနော်တတိနဲ့ပညာမကွဲမကွာတတိရှိရင်ပညာဖြစ်လာအဲ့ဒီဖြစ်လာတဲ့ပညာနဲ့ရွေးချယ်ပြီးအပြစ်ကင်းတဲ့ကောင်းကျိုးချမ်းသာပေးနိုင်တဲ့အလုပ်တွေကိုလုပ်ခြင်းအပြင်ဒီပုဂ္ဂိုလ်ဟာတိုးတက်မြင့်မားလာတာဖြစ်တယ်နောက်ဆုံးမှာအပမာဒဆိုတဲ့တတိရှိပြီးဘဝရဲ့အရေးကိုအလေးနဲ့ထားတဲ့အပမာဒတရားဆိုပါစို့ကိုယ်ရင်ထဲမှာရှိတဲ့ကိလေသာခုတတိပဌာန်တရားမှာဟောထားတဲ့အတိုင်းစိတ်ခံစားချက်တွေဘယ်လိုရှိသလဲဝေဒနာနုပဒနာစိတ်အခြေအနေကရာဂနဲ့တွဲသလားလောဘနဲ့တွဲသလားဒေါသနဲ့တွဲသလားမာနနဲ့တွဲသလားစိတ်အခြေအနေရက်ကိုဆင်ញင်သုံးသပ်တာစိတ်ဓာနုပဒနာအခြားစိတ်ထဲမှာဖြစ်ပေါ်လာတဲ့အခြေအနေရက်ကိုဆင်ញင်သုံးသပ်တာဓမ္မနုပဒနာရုပ်ခန္ဓာကိုယ်ကြီးရဲ့အခြေအနေကိုဆင်ញင်သုံးသပ်တာကာယ ानु ပဒနာလို့ဆိုတယ်တတိဥဆောင်ပြီးတော့ကာယဝေဒနာစိတ်ဓမ္မလို့ဆိုတယ်ကိုယ်ခန္ဓာကိုယ်မှာရှိနေတဲ့သဘာဝတရားတွေကိုဆင်ញင်သုံးသပ်ပြီးထိုထဲမှာစိတ်ထဲမှာဖြစ်ပေါ်နေတဲ့ကိလေသာအညစ်အကြေးတွေကိုဆေးကြောဖို့ကြိုးစားတာဟာအပမာဒပဲအဆင့်မြင့်လာတဲ့အခါကျတမန်အဖြစ်တော့မသိဘူးသူကအော်ငါစိတ်လေးထဲမှာလောဘလည်းဖြစ်တတ်ပါလားဒေါသလည်းဖြစ်တတ်ပါလားအမှန်မသိတဲ့မောဟတွေဖြစ်နေပါလားဆိုတာကိုဆင်ញင်သုံးသပ်ကြည့်ပြီးဒီလောဘဒေါသမောဟသည်ငါရင်ထဲမှာရှိတဲ့အစိတ်ပဲအဲ့ဒီအစိတ်ကိုဖယ်ရှားမှဖြစ်မယ်ဆိုပြီးတော့ကြိုးစားအထုတ်လာတာအဲ့ဒီကြိုးစားအထုတ်လာခြင်းကြောင့်အပမာဒတရားရဲ့စွမ်းရည်ကြောင့်နောက်ဆုံးပြောရမယ်ဆိုရင်ဝိပဿနာတရားအောင်မြင်မြင်အထုတ်နိုင်သည့်အတွက်ကြောင့်သောတပန်ဖြစ်သွားတယ်ရင်ထဲကဆူးညောက်နှစ်ခုဖယ်ရှားလိုက်နိုင်တယ်အမှားမြင်ခြင်းဆိုတဲ့မိစ္ဆာဒိဋ္ဌိတရားဓမ္မနဲ့ပတ်သက်တန်တရားဝိညာဉ်ဆိုတဲ့ဝိသိကိစ္စအဲ့ဒီဆူးညောက်နှမျိုးကိုဖယ်ရှားပြလိုက်တယ်ရင်ထဲမှာရှင်းသွားတယ်အမြင်လည်းရှင်းသွားတယ်ရင်ထဲမှာလည်းရှင်းသွားတယ်ဒါကိုသောတပန်ပြောတာစာတိပိကိတ်တော့မပေးဘူးကိုယ့်ရင်ထဲမှာကိုသိတယ်ဒါနော်တဂရကဖြစ်သွားပြီလောဘခါတိုင်းလောက်မကြည့်တော့ဘူးဒေါသလည်းခါတိုင်းလောက်မကြည့်တော့ဖြစ်တဲ့အချိန်လည်းနည်းသွားတယ်အရှိန်လည်းနည်းသွားတယ်တတ္တဝဘဝတုန်းကလို့အရှိန်လည်းမရှိတော့ဘူးအချိန်လည်းနည်းသွားတယ်ဥပမာခါတိုင်း10ချိန်ဖြစ်တဲ့ဆိုရင်2ချိန်လောက်ပဲဖြစ်တော့ဖြစ်တဲ့အရှိန်ကလည်းလျော့ကျသွားတယ်အဲ့ဒါတဂရကဖြစ်ရောက်သွားတယ်အနာဂတ်ဖြစ်ပြီဆိုရင်ကာမရာဂဆိုတာလုံးဝဖယ်ရှားလိုက်နိုင်ကာမဂုဏ်အာယုန်နဲ့ပတ်သက်တဲ့တွေ့တာမှုဆိုတဲ့တဏှာလုံးဝမလာတော့ဘူးမျက်စိနာနာလျာကာယအမြင်ရတဲ့အစင်းအတန်အနံ့ရတာအာယုန်ဒီပေါ်မှာမမောစရာလို့ဘယ်တော့မှမတွေ့တော့ကာမရာဂဆိုတဲ့တွေ့တာမှုကလုံးဝပဲကာမရာဂတွေ့သွားသည့်အတွက်ကြောင့်မကျေနပ်ဘူးဆိုတဲ့ဒေါသလည်းလုံးဝမရှိတော့အရှင်းဒေါသဆိုတာလောဘရှိလို့ဖြစ်နေတာသူကလောဘရှိတော့လိုချင်တယ်လိုချင်တော့ရတယ်ရတာဆုံးရှုံးသွားရင်ဒေါသလိုချင်တာမရဘူးဆိုရင်လည်းဒေါသသူကလာနာနောက်ကကပ်ပြီးတော့အဲ့ဒါကြောင့်မို့ရာဂခင်းသွားတာနဲ့တပြိုင်နက်ကာမရာဂခင်းသွားတာနဲ့ဒေါသလည်းကင်းထွက်သွားတယ်အနာဂတ်အဆင့်ဖြစ်သွားပြီနောက်ဆုံးမှာရှင်ထဲမှာရှိတဲ့အမှန်မသိမှုအဝိဇ္ဇာတို့ပြန့်လွင့်နေတဲ့ဥဒိစ္စတို့ကိုယ်အထင်ရောက်နေတဲ့မာနတို့ရူပဘုံအရူပဘုံရူပဇံအရူပဇံတွေဟာ
တန်တရားဝကလွတ်တဲ့အရာတွေတက်တန်းရှည်ကြပြီးတော့တန်တရားဝကလွတ်တဲ့တကယ်လွတ်မြောက်ရာကောင်းကင်ဘုံကြီးတွေလို့စိတ်ဝင်စားနေတဲ့တွေ့တာမျောလင့်နေတာလည်းပဲပျောက်သွားမရှိတော့ဘယ်ပုံမှမတွေ့တာတော့ဒါကိုရူပရာကအရူပရာကစံတရားတွေစံတရားကြောင့်ရတဲ့ဘုံတွေပေါ်မှာလဲယုံကြည်အားကိုးတဲ့စိတ်ဓာတ်တွေမရှိတော့ဘူးအဲ့ဒါကြတော့ယဟန္တာဖြစ်သွားပြီလို့ဆိုလိုတယ်ပေါ့အဲ့ဒါကိုမြတ်စွာဘုရားဆိုလိုတာအပမဒေနအပမရတရားဖြစ်ပမာဒံမေ့လျော့နေတဲ့ပမာရတရားကိုပဏိတောသိပညာရှိတဲ့ပုဂ္ဂိုလ်ဟာယထာနုတတိဖယ်ရှားနှုတ်ပယ်ပြီးတော့ပြစ်လိုက်တဲ့အခါမှာတဲ့အဲ့ဆိုင်သူ့ရဲ့အသိဉာဏ်တွေသူဟာထက်တန်းကြတဲ့ပုဂ္ဂိုလ်ဖြစ်လို့အတောကောရှင်ထဲမှာဘာမှပူလောင်တာမရှိတော့ဘူးဒါကြောင့်ပညာပတ္တရမရောရှပညာတည်းဟုသောမျှော်စင်ကြီးပေါ်တက်ပြီးတော့တောကိနေတောကရောက်နေတဲ့သရဝါတွေကိုအဝိခတိချိနိုင်တယ်လို့ဆိုလို့တယ်ပေါ့သူကတော့အေးဆေးဆေးပဲဩငါကတော့အဲ့ဒီတောကတွေငါမှမရှိတော့ဘူးလွတ်သွားပြီစေးလေနေတယ်ဟိုမှာတောကဖြစ်ပြီးဗျာများနေတဲ့ပုဂ္ဂိုလ်တွေကိုချိပပတ္တထောဝဘုမတ်တေတောင်မောလူကတောင်အောက်ကလူတွေမြင်ရတယ်လို့ဒီတော့ပါလေအဝိခတိအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကအသိဉာဏ်ကင်းမဲ့တဲ့ပုဂ္ဂိုလ်တွေကိုအပေါ်စီးနဲ့ချိလာနိုင်တယ်လို့ချိနိုင်တယ်လို့မြတ်စွာဘုရားဒီလိုခေါ်တာပဲဖြစ်တယ်ပေါ့နော်ဘယ်သူကိုအကြောင်းပြုဟောတာတော့ဆိုရှင်မကတ္တဗဆိုတဲ့တတ္တိယသာဝကရှင်သာရိပုတ္တရာရှင်မောက္ကလံပြီးရင်တတ္တိယသာဝကလို့ဆိုကြတယ်ရှင်မကတ္တဗကြီးကိုအကြောင်းပြုဟောတယ်တရားဓမ္မဆိုတာရှင်မကတ္တဗတို့ဇာနာပုဂ္ဂိုလ်ကြီးတွေဟာသမထကျင့်စဉ်လဲအောင်မြင်ကြတယ်ဝိပဿနာကျင့်စဉ်လဲပေါ့ရအောင်မြင်တို့ယဟနာဖြစ်ရောက်တယ်ယံပယံခါသမထကျင့်စဉ်ကိုပြန်လဲဝင်စားပြီးတော့တမာရီစွမ်းအားနဲ့လောကကြီးကိုကြည့်တယ်တယ်လီဗီရှင်းကြည့်တယ်လို့ပေါ့နော်ထိုင်ကြည့်နေတယ်စัจ java လာအနန္တမှာရှိတဲ့တတ္တဝါတွေဘာကြည့်မိလဲဆိုတတ္တဝါတွေဟာမွေးတဲ့လူကမွေးတယ်သေတဲ့လူကသေရန်ကုန်မြို့ကြီးမှာအလုံးကိုခြုံပြီးတော့ကြည့်နိုင်မယ်ဆိုလို့ရှိရင်အလုံးခြုံမကြည့်နိုင်ရင်ရေဝေးမှာထိုင်ကြည့်နေမယ်ဆိုရင်လာနေမှာပဲလေနော်လာနေမှာရေဝေးနဲ့ခြင်းမခန္ဓာကြည့်ရမှာအဲ့ဒီမှာမွေးတဲ့နေရာမွေးသေးတဲ့နေရာသေးဆိုတာကိုတွေ့ရတယ်ရှင်မကတ္တဗကသူတရားကျင့်ပြီးတော့အောင်မြင်ပေါ့ရောက်တဲ့ပိပ္ပလိဆိုတဲ့ခုထဲမှာထိုင်ရင်ကနေပြီသူဘာတွေကိုစိတ်ဝင်စားပြီးကြည့်နေတုံးဆိုလောကမှာသရဝါတွေတယောက်ကမွေးလာလိုက်တယောက်ကသေသွားလိုက်မွေးလိုက်သေလိုက်မွေးလိုက်သေလိုက်အဲ့ဒါတွေကိုထိုင်ကြည့်နေတယ်အဲ့ဒါတွေထိုင်ကြည့်နေတော့မြတ်စွာဘုရားကတတိပေးတယ်ကတ္တဗတဲ့အဲ့ဒါတွေထိုင်ကြည့်နေလို့သရဝါတွေဟာအမတ္တမများတယ်ပေါ့နော်အမတ္တမများတယ်မြတ်စွာဘုရားရဲ့ဉာဏ်နဲ့တောင်မှပဲပိုင်းခြားကန့်သတ်လို့တစ်စက္ကန့်မှဘယ်နှယောက်ဆိုတာကန့်သတ်လို့မရဘူးလောကကြီးတစ်ခုလုံးမှာအများကြီးရှိတယ်ပေါ့အဲ့ဒါတွေချိပြီးတော့မနေနဲ့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုပြီးယဟနာဆိုတာကလည်းလေနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုပြီးပြန်ဝင်စားခြင်းလို့ရှိရင်ဝိပဿနာတရားပြန်အားထုတ်ရတာဝိပဿနာအားထုတ်ပြီးတော့မှဖလားတမဘဝင်စားလို့ရတယ်ဒီသဗ္ဗုတိရိအဆောက်အဦပေါ်တက်ခြင်းအောက်ဆင်းသွားရင်ပြန်တဲ့ဒီလေကားပဲတက်မှာပဲလေအဲ့ဒါလိုပဲတမဘက်ကထသွားရင်ဖျားပဲဖြစ်ဖြစ်ယဟနာပဲဖြစ်ဖြစ်တမဘက်ကိုရုပ်သိမ်းပြီးဒီတမဘက်နေရာပြန်ရောက်ခြင်းအဲ့ဒီလေကားတက်ရဝိပဿနာဆိုတဲ့လေကားပဲတက်ရဒီလမ်းကြောင်းပဲရှိဝိပဿနာမကျင့်မနဲ့ထက်ကိုမရောက်နိုင်ဘူးလေကားမတက်ဖက်နဲ့ဒီအဆောက်အဦပေါ်မရောက်ဘူးအဲ့သဘောကိုပြောတာနော်အဲ့ဒါကြောင့်မို့နိဗ္ဗာန်ကိုအာရုံပြုပြီးတော့နေလို့ရှိရင်စိတ်နှလုံးအေးချမ်းတယ်ယဟနာပုဂ္ဂိုလ်တွေကကိလေသာမရှိတာမှန်တယ်စိတ်ရှုပ်เสียတွေကြည့်ရင်တော့စိတ်ထဲမှာစိတ်ရှုပ်เสียကြည့်ပြီးပြုံးနိုင်တယ်ဆိုတာရှားတယ်လေ
တကယ်စိတ်မရှုပ်တော့မှပဲစိတ်ရှုပ်စရာတွေမြင်ရှုပ်ကြမှာပဲလေပုထုဇဉ်ကြတော့ကိုယ်ကူးဆက်တာပေါ့အရိယပုဂ္ဂိုလ်တွေကတော့ကူးဆက်မှာမဟုတ်ဘူးသို့တော့သူတို့စိတ်လည်းပဲဟိုနိဗ္ဗာန်ကိုအာရုံပြုသလိုတော့ကြည်လင်အေးမြမှာမဟုတ်ဘူးပေါ့ဒါကြောင့်မို့မြတ်စွာဘုရားတတိပေးတယ်ဒီလိုမဆုံးနိုင်တဲ့ဟာတွေကြည်နေမဲ့အစားနိဗ္ဗာန်ကိုအာရုံပြုနေဖို့ဆိုတဲ့အထိပ္ပယ်မျိုးမြတ်စွာဘုရားဟောသို့တော့ဒီစွမ်းရည်ရတာဟာရှင်မဂတ္တမကြီးဒီစွမ်းရည်ရတာဘာကြောင့်ရလဲအချင်းချုပ်ဘဝသင်္ကန်းစာယူထပ်ဖို့အတွက်မြတ်စွာဘုရားဘာကြောင့်ဒီစွမ်းရည်ကိုရတာလဲလို့ဆိုတဲ့အခါမှာအပမာဒဆိုတဲ့တတိနဲ့မကွေမကွာနေထိုင်ခြင်းကြောင့်အသိပညာတွေတိုးတက်လာပြီအဲ့ဒီတတိနဲ့ပညာနှစ်ခုနဲ့ပေါင်းစပ်ပြီးတော့ပမာဒဆိုတဲ့မကောင်းတဲ့ဘက်မှာတတိလက်လွတ်ဖြစ်နေတဲ့အကုသိုလ်အနေထားတွေကိုလုံးဝဖယ်ရှားလိုက်တာဖြစ်တယ်အပမာဒနဲ့ပမာဒကိုဖယ်ရှားလိုက်လို့ဒီအဆင့်ရောက်တယ်လို့သူဆိုလို့တယ်နော်အဲ့တော့ဒီနေရာမှာသင်္ကန်းစာယူရမှာတို့တွေဟာအပမာဒကိုပမာဒနဲ့ဖယ်ရှားဖို့တို့တွေစ조사ရမှာဖြစ်တယ်ပမာဒကိုလက်ခံမထားဘဲနဲ့အပမာဒတရားတိုးပွားအောင်ကျင့်ကြံကြိုးကိုအထုတ်ခြင်းအပြင်တို့ရင်နဲ့နှလုံးထဲမှာစွဲနေတဲ့ပမာဒတရားကိုတို့ရှင်းရမှာဖြစ်တယ်ရှင်းနိုင်ပြီဆိုလို့ရှိရင်အခုလိုပြောတဲ့အည်ချင်းမျိုးတွေတို့လည်းရလာမှာဖြစ်တယ်ဆိုတာကိုသဘောပေါက်ဘဝသင်္ကန်းစာယူပြီးတော့အပမာဒတရားတိုးပွားအောင်လုပ်ပြီးတော့ပမာဒဆိုတဲ့တတိမေးလျော့တဲ့အကုသိုလ်စိတ်တွေကိုပျောက်အောင်တို့တွေစ조사ရမှာဖြစ်တယ်ဆိုတာသင်္ကန်းစာတစ်ခုရယူနိုင်တာပေါ့တရားချစ်ခင်သူတော်စင်ပြိဿပေါင်းတို့မြတ်ဗုဒ္ဓရဲ့အပမာဒဓမ္မပဒဒေသနာမှာအပမာဒတရားဖြင့်ပမာဒတရားကိုဖယ်ရှားပြစ်မှအရေးချင်းတွေပြေဝရနိုင်တယ်ဆိုတာကိုဓမ္မရတ္တပေါ်လွင်အောင်ဟောကြားတဲ့ဒေသနာတော်အတိုင်းတို့တွေဟာအပမာဒတရားတိုးတက်အောင်လုပ်ပြီးပမာဒကိုတို့ဖယ်ရှားနိုင်အောင်ကြိုးစားအထောက်ကြမှာဖြစ်တယ်လို့ကိုယ်စီသဘောကျကျင့်ကြံကြိုးကိုပွားများအထောက်နိုင်ကြပါစေကုန်သတည်း